မြတ်စွာဘုရားတရားတရားခန္ဓာ၅ပါးယုတ်ဝေဒနာတင်ညာတင်္ခါရဝิญဉ္ဇခန္ဓာ၅ပါးရှိတယ်အကုန်လုံးရှိပါမယ်နော်ဒါကတစ်ချက်ယုတ်တရားတွေမှာလည်းအကုန်လုံးရှိပါမယ်နံတရားတွေမှာလည်းအကုန်လုံးရှိပါမယ်အဲ့ဒီလိုရှိတဲ့အချိန်ခါမှာယုတ်တရားဘက်မှာလည်းတဏ္ဍိကနာသုံးဘဝကနာကိစ္စကနာတွေပြောရမယ်နံတရားတွေဘက်မှာလည်းတဏ္ဍိကနာသုံးဘဝကနာကိစ္စကနာအာရမဏကနာ၄မျိုးလုံးပြောရမယ်ဒါမှတ်ထားပြီလို့နော်မှန်ပါအဲ့ဒီလိုရှိတဲ့အပိုင်းမှာနောက်တစ်ခုမှတ်ရမှာကယောဂမထမပိုင်သေးလို့ရှိရင်နာဂမထပြောင်းမရှိပါနဲ့ဘယ်ပုဂ္ဂိုလ်အတွက်လဲသုတ်တဝိပဿနာယန္တိကပုဂ္ဂိုလ်အတွက်ဒါလေးလည်းစည်းကမ်းတစ်ခုမှတ်ထားပြီလို့ကဲပြီးစီနောက်တစ်ခုဦးစင်းကအကုန်လုံးရှိပါမယ်ဆိုတော့တချို့ကတလုံးရှိရင်ကိစ္စပြီးပါတယ်ဆိုတဲ့ဘက်ကလည်းပြောကြတယ်သူတို့ကဘာကိုအထောက်အထားပြုတယ်လဲလို့မေးလိုက်ရင်တော့ဦးဇင်းတို့မူလပဏာတအထက်ကထာကိုသူကအထောက်အထားပြုတယ်မူလပဏာတအထက်ကထာမှာသူတို့ကဘယ်စကားရပ်ကိုအထောက်အထားပြုတယ်လို့မေးရင်မူလပဏာတအထက်ကထာစာမျက်နှာ54မူလပဏာတအထက်ကထာပထမအတွဲစာမျက်နှာ54မှာအထက်ကထာကဘာရေးထားလဲဆိုရင်သာဝကဟိစတုဏ္ဏဓာတုနဧကရိတမေဝသမ္မတိတဝနိဗ္ဗာန်ပပုဏ္ဏတိဒီစကားလေးရေးထားတယ်ဒီစကားလေးကိုသူတို့ကဘယ်လိုဘာသာပြန်လဲသူတို့ဘာသာပြန်တဲ့အတိုင်းဥစဉ်ပြန်ပြမယ်နော်ဟိမှန်ဤတာဝကတာဝကတို့သည်စတုဏ္ဏဓာတုဏ္ဏဓာကြီးလေးပါတို့တွင်ဧကရတမေဝဓာတ်တလုံးကိုသာလျှင်သမ္မတိတဝအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ရှုပွားသုံးသပ်၍နိဗ္ဗာန်နာနိဗ္ဗာန်တို့ပါပုဏ္ဏတိရောက်ကြကုန်၏ဒါကသူတို့ဘာသာပြန်တဲ့အနေနော်ဓာကြီးလေးပါတဲ့ကဓာတ်တလုံးကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးသပ်သုံးတန်တင်ပြီးသုံးသာရှုပွားနိုင်ခဲ့ရင်လည်းနိဗ္ဗာန်ရပါတယ်ဆိုပြီးသူတို့ကဒီလိုဘာသာပြန်တယ်ဒီတော့ဒီဘာသာပြန်ချက်မှားသလားမှန်သလားဆိုတာကိုနည်းနည်းဆန်းစစ်ပြဖို့လိုလားတယ်နော်မှန်ပါဦးဇင်းတို့ပါဠိစာပေထဲမှာဧကဆိုတာကတစ်ခုကိုဟောပါတယ်ဒါကမှန်တယ်ဧကဆိုတဲ့စကလုံးရဲ့နောက်မှာဒေသဆိုတဲ့စကလုံးလေးတစ်ခုတို့လာလို့ဧကဒေသသုံးဖို့ဧကဒေသလို့ဖြစ်လာရင်တစ်ခုမဟောတော့ဘူးဘာဟောတယ်လဲဒဇိဒတိယတသို့မဟုတ်တချို့တဝဲလို့ဒီလိုဟောပါတယ်တခုနဲ့တချို့တဝဲဒီအဓိပ္ပာယ်အများကြီးကွာခြားပါတယ်ဘယ်လိုကွာခြားတယ်လဲနမူနာပြောမယ်နော်မှန်ပါဥပမာအုံးသီးအလုံးတရာလောက်ရှိတယ်ဆိုကြစို့အုံးသီးတစ်လုံးယူခဲ့ပါဆိုတာနဲ့အဲ့ဒီအုံးသီးအလုံးတရာတွေကတချို့တဝဲလောက်ယူခဲ့ပဲယူခဲ့ပါဆိုတာနဲ့အဓိပ္ပာယ်ချင်းတူလားမတူပါဘူးအုံးသီးတစ်လုံးဆိုတာကအုံးသီးတစ်လုံးနဲ့ကိုပဲပြောတယ်အုံးသီးတချို့တဝဲဆိုတာကြတော့ဆယ်လုံးဖြစ်ခြင်းလည်းပြုံးမယ်ဆင်ကားလုံးဖြစ်ခြင်းပဲဖြစ်မယ်အလုံး50ဖြစ်ခြင်းလည်းဖြစ်မယ်တလုံးနဲ့ဟုတ်သေးလားမဟုတ်ပါဘူးနော်ဒါကြောင့်အဲ့ဒီဧကနဲ့ဧကဒေတာကိုတော့သူတို့ကကိုယ်ပဲပြန်ပြန်မယူဆန့်ထက်တဲ့ပုံကိုယ်တွေလို့ပြောရမလို့ဖြစ်နေတယ်နော်ဒီတော့ဒါမြင်ဒီဧကဒေတာဟာဘာကိုဆိုလိုတယ်ဆိုတာလေးသဘောပေါက်အောင်ဥစဉ်ဒီတုတ်တန်ဇာတ်ကြောင်းလေးနည်းနည်းပြောပြမယ်တချိန်ဥစဉ်တို့ဘုံနားလွတ်လင်900သာနာတော်တွင်တော့ဝင်ရောက်ပြီးရှင်ဟန်ပြုလာကြတယ်လူဘဝမှာဗေဒင်သုံးပုံကိုတစ်ဖက်ကန့်ခတ်ပြီးလာတဲ့ပုံကိုယ်တွေလည်းဖြစ်တယ်ညာလည်းအလွန်ထက်တယ်ညာလွန်ထက်တဲ့အချိန်ခါမှာသူတို့ကဗေဒင်သုံးပုံနဲ့တစ်ဖက်ကန့်ခတ်နေပြီဖြစ်တော့သင်္ကြာကလည်းရှေ့ဆက်လက်ပြီးမရှိတော့ဘူးမြတ်စွာဘုရားသာသနာတော်ကလည်းသိပြီးနာမည်ကြီးနေတဲ့အတွက်ဘုရားရှင်ရဲ့သာသနာတော်ဒီအစီအနှစ်ဩဇာဘလောက်ရှိတယ်လဲလို့သိလို့တဲ့ရည်ရွယ်ချက်ဖြင့်သာသနာတော်တွင်တော့ဝင်ရောက်ပြီးရှင်ဟန်ပြုလာကြတယ်သို့တော့သူတို့ကပစ္စည်းမဘွေကဓာရီဒီဘဝမှာယဟန္တာဖြစ်မဲ့ပုံကိုယ်တွေဖြစ်ခြင်းကြောင့်ညာကလည်းသိထက်တယ်သာသနာတွင်းတို့ရောက်လာတဲ့အချိန်ကမှဘုရားဟောဒေသနာတွေကိုစနစ်တကျလေ့လာလိုက်တဲ့အခါပိဋကသုံးပုံလွယ်လွယ်လေးနဲ့တတ်သွားတယ်။တွက်သွားတဲ့အခါကျတော့ရှင်ဂေါတမဟောတဲ့တရားတွေဟာလိမ့်သုံးပါးဘုံနှစ်ပါးကလွဲပြီးတော့တခြားတရားတွေသူမဟောနိုင်ပါဘူး။သူဟောလိုက်တဲ့တရားတွေတို့သင်ယူခဲ့မယ်ဆိုရင်လွယ်လွယ်လေးတတ်တာပဲဆိုပြီးမာနတွေတက်လာ။ပရိယတ်ဒီမန်လေးထောင်လာတယ်။အဲ့ဒီလိုပရိယတ်ဒီမန်ထောင်လာတဲ့ပုံကိုယ်တွေဟာပရိယတ်ဒီမံကိုအကြောင်းပြုပြီးမြတ်စွာဘုရားအပေါ်မှာရှေ့ကလို့ဝိကြီးဦးငယ်တွေလည်းသိမပြုတော့ဘူးယောသင်လေးစားမှုတွေလည်းသိပြီးမရှိတော့ဘူးမာနတွေကြီးနေတဲ့အတွက်ထိုပုဂ္ဂိုလ်တွေရဲ့မာနကိုနှိမ်ချိုးလိုတဲ့အတွက်မြတ်စွာဘုရားကမူလပရိယယသုံးဆိုတဲ့တုတ်တန်ကြီးတစ်ခုဟောပြရမဲ့ဖို့နိဗ္ဗာန်ရာရေးအတွက်ရည်ရွယ်ပြီးဘုရားဟောတဲ့တုတ်တန်လည်းမဟုတ်ပါဘူးမာနဘင်ဇနထမာနနှိမ်ချိုးရေးအတွက်ရည်ရွယ်ပြီးဘုရားဟောတဲ့တုတ်တန်ဖြစ်ပါတယ်ဒီတုတ်တန်ရဲ့ဟောတော်မူလရင်းအချက်ကလေးကိုနည်းနည်းနမူနာထုတ်ပြမယ်မြတ်စွာဘုရားကဒီပထဝီဓာတ်တလုံးကိုအန္တပုတ္တဇင်လို့ခေါ်တဲ့ပညာမျက်စိကန်းနေတဲ့ပုတ္တဇင်တိဘုံကလျာဏပုတ္တဇင်အပါဝင်ဖြစ်တဲ့သိက္ခာပုဂ္ဂိုလ်ခေါ်တဲ့အရိယပုဂ္ဂိုလ်အောက်အရိယပုဂ္ဂိုလ်ခုနှစ်ယောက်တိဘုံအတ္တကခေါ်တဲ့ယဟန္တာပုဂ္ဂိုလ်တွေတိဘုံတထာဂတခေါ်ဆိုအပ်တဲ့ဘုရားရှင်တိဘုံဆိုပြီးအတိလေးကိုခွဲခြားဟောသွားတယ်ပုတ္တဇင်တွေကတဏှဆွဲမာနဆွဲတိတိဆွဲအဆွဲ၃မျိုးဖြင့်တိတယ်သိက္ခာပုဂ္ဂိုလ်ခုနှစ်ယောက်ကတော့ဒိဋ္ဌိဆွဲပြုတ်ပြီးတဏှဆွဲမာနဆွဲအချို့အဝဲနဲ့တိတယ်
အဲ့ဒီကပုဂ္ဂိုလ်ကတဏှာဇောမာနဇောဒိဋ္ဌိဇောအစွဲသုံးခုပြုတ်ပြီးတည်တယ်တတ္တကတခေါ်ဆိုတဲ့ဖျားရှင်ကတော့တဏှာဇောမာနဇောဒိဋ္ဌိဇောအစွဲသုံးခုပြုတ်ပြီးတော့ပဲတည်ပါတယ်ဆိုပြီးတည်ပုံ၄မျိုးနှိုင်းရှင်ပြီးဟောသွားတယ်ပထဝီဓမ္မဟောသလိုအဘောဓဒိသောဓဝါယောဓဒီမှာလည်းထိုနည်း၎င်းဟောတယ်ဟောပြီးရခြင်းကကြတော့ဓာတိ၄ပါးလည်းဟောပြီးရောမြတ်စွာဘုရားဒီဒေသနာအစဉ်
တုဇင်တိဘုံသိခပုဂ္ဂိုလ်တိဘုံအတ္တခပုဂ္ဂိုလ်တိဘုံတတ္ထာဂတခေါ်တဲ့ဘုရားရှင်တိဘုံဆိုပြီးတိဘုံအမျိုးအစားကွာခြားပုံနဲ့ဆက်ပြီးဟောသွားတယ်ဟောသွားလိုက်တဲ့အခါကျတော့ပြဿနာတစ်ခုကဘာပေါ်လာလဲဦးဇင်းတို့မြတ်စွာဘုရားပြဿနာတစ်ခုပေါ်လာပုံကမြတ်စွာဘုရားဒီဓမ္မဒိဋ္ဌာနဘိုင်းမှာဓာတိလေးပါးကိုသာဟောပြီးတော့ကြံတဲ့ယုတ်တရားတွေနဲ့နံတရားတွေကိုလုံးလုံးဟောမသွားဘူးဟောမသွားတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်၄မျိုးရဲ့အသိဉာဏ်ကွာဟချက်ဒီဓာတိလေးပါးမှာသာလျှင်ကွာခြားချက်ရှိတယ်တခြားယုတ်တရားနံတရားတွေနဲ့ပတ်သက်ပြီးအသိဉာဏ်ကွာဟချက်မရှိတော့ဘူးလားဆိုတဲ့ဒီပြဿနာတစ်ခုပေါ်လာတယ်အဲ့ဒီပြဿနာကိုဖြေရှင်းနိုင်ရေးအတွက်မူလဗန္နာတအထက်ကရာဆရာကမူလဗန္နာတအထက်ကရာစာမျက်နှာ34မှာသူကကြိုတင်ပြီးရှင်းထားတယ်ဘာကိုသူကအထောက်ထားပြုပြီးရှင်းတယ်ဆိုတော့ရှင်မာကိစီမထေမြတ်ဟောကြားတော်တော်မူတဲ့និတိပါဠိတော်ကြီးကိုကိုးကားပြီးရှင်းထားတယ်။និတိပါဠိပါဠိတော်ကြီးမှာရှင်မာကိစီမထေကလက္ခဏာဟာရនិတိနီဆိုတဲ့និတိနီတစ်ခုဟောသွားပါတယ်။အဲ့ဒီလက္ခဏာဟာရនិတိနီကဘာပြောလဲ။ဘုဒ္ဓံမိဧကဓမ္မိယေဓမ္မာဧကလက္ခဏာတေနဘုဒ္ဓဗုဒ္ဓိတာပေဣတိဟုတ်တော်လက္ခဏောဟာရော။မြတ်စွာဘုရားဒီပရမတ္ထတရားဒီတဲ့ကပရမတ္ထတရားတလုံးလုံးကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးငါဘာတွေကခန္ဓာတဘာဝကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးဝိပဿနာရှုပါလို့ဟောရင်ခန္ဓာငါးပါးလုံးကိုပဲရှုပါလို့နားလည်ရမယ်။ဘာကြောင့်လဲ?ဝေဒကလက္ခဏာချင်းတူလို့မြတ်စွာဘုရားဒီခန္ဓာတွေကိုပေါင်းဟောသွားတယ်။ဦးဇင်းတို့အာတိဝိသောပမသုတ်တံဖေနပေနုပမသုတ်တံစတဲ့ထိုတို့သုတ်တံတွေမှာခန္ဓာငါးပါးကိုလူသားယောက်ျားကြီးတွေဆိုပြီးမြတ်စွာဘုရားဟောထားတာရှိပါတယ်နော်။ဝေဒကလူသားသမားကြီးတွေလူသားလက္ခဏာအဖြစ်တူညီတယ်ဘယ်လိုတူညီလဲယုတ်တရားဖောက်ပြန်ရင်လည်းတတ္တဝါတွေသိတတ်တယ်ဝေဒနာတင်ညာနေကားရဝิญဉ်ခေါ်တဲ့နံတရားတွေဖောက်ပြန်ပြစ်ရင်လည်းတတ္တဝါတွေသိတတ်တဲ့အတွက်သူတို့ဟာလူသားသမားကြီးအစ်စ်ဖြစ်တယ်အဲ့ဒီလိုဝေဒကလက္ခဏာအဖြစ်တူညီနေတဲ့အတွက်ကြောင့်မြတ်စွာဘုရားပေါင်းဟောသွားတယ်အဲ့ဒီလိုယူဆရတဲ့ဤကိုလက္ခဏာဟာရနိတိနီလို့ခေါ်ပါတယ်နော်အဲ့ဒီလက္ခဏာဟာရနိတိနီကိုထုတ်ရှင်းပြတဲ့အခါကျတော့ဒီနေရာမှာဓာတ်ကြီးလေးပါးကိုမြတ်စွာဘုရားကဟုတ်လိုက်လို့ရှိရင်ဓာကြီးလေးပါးနဲ့ရုပ်ပနာလက္ခဏာချင်းအပြင်တူနေတဲ့ယုတ်တရားအကုန်လုံးမှလည်းထိုနည်း၎င်းပဲလို့ဆိုလိုတယ်နော်ထိုနည်း၎င်းဆိုတာကဘာလဲပုထုဇဉ်တွေကတဏှာဆွဲမာနဆွဲဒိဋ္ဌိဆွဲအစွဲသုံးခုနဲ့သိတယ်သိက္ခာပုဂ္ဂိုလ်တွေကဒိဋ္ဌိဆွဲပြုတ်ပြီးတော့တဏှာဆွဲမာနဆွဲအချိုးဝဲနဲ့သိတယ်အတ္တကပုဂ္ဂိုလ်ကတဏှာဆွဲမာနဆွဲဒိဋ္ဌိဆွဲအစွဲသုံးခုပြုတ်ပြီးသိတယ်တထာဂတလည်းတဏှာဆွဲမာနဆွဲဒိဋ္ဌိဆွဲအစွဲသုံးခုပြုတ်ပြီးတော့ပဲသိပါတယ်လို့ဒီလိုဆိုလိုတယ်နော်ဒါဖြင့်ယုတ်တရားမှာဒီလိုကွာခြားချက်ရှိသလိုကြံတဲ့နံခန္ဓာတွေမှာလည်းဝေဒကလက္ခဏာချင်းတူတဲ့အတွက်တူရပေါင်းယူလိုက်လို့ရှိရင်ထိုနည်း၎င်းပဲလို့ဆိုလိုပါတယ်နော်ဒီတော့ဓာတ်ကြီးလေးပါလို့ပြောလိုက်လို့ရှိရင်ယုတ်တရားအလုံးနံတရားအလုံးကုံသွားတယ်လို့ဒီလိုမှတ်ရပါတယ်နော်အဲ့ဒီလိုရှင်းပြတဲ့အချိန်ကကြတော့သံမျက်နှာ54ရောက်လာတော့ပြဿနာတစ်ခုထပ်ပေါ်လာတယ်ဒီပြဿနာကဘယ်လိုပေါ်လာလဲဆိုလို့ရှိရင်ယဟန္တာအတ္တခပုဂ္ဂိုလ်ဒီလေယုတ်တရားနံတရားတွေအပေါ်မှာတဏှာဆွဲမာနဆွဲဒိဋ္ဌိဆွဲအစွဲသုံးခုပြုတ်ပြီးတော့သိတယ်ဘုရားရှင်လည်းတတ္တကတလို့ခေါ်ဆိုအပ်တဲ့ဘုရားရှင်လည်းယုတ်တရားနံတရားတွေအပေါ်မှာတဏှာဆွဲမာနဆွဲဒိဋ္ဌိဆွဲအစွဲသုံးခုပြုတ်ပြီးတော့ပဲသိတယ်ဒါဖြစ်ရင်သိပုံချင်းဘယ်လိုကွာခြားတယ်လဲဒီပြဿနာတစ်ခုပေါ်လာတယ်နော်အဲ့ဒီနေရာမှာယဟန္တာပုဂ္ဂိုလ်အတ္တကပုဂ္ဂိုလ်တွေသိတာကပရိညာတတတ္တကတသိတာကပရိညာတန်တဒီလိုကွာတယ်ဆိုပြီးတော့ဖော်ပြထားဒါဖြင့်ပရိညာတနဲ့ပရိညာတန်တဘာထူးတယ်လဲပရိညာတန်တနာမပရိညာတပါရံပရိညာတဝတနာအနဝတိတာတော့ပရိညာတန်တိဟုတ်တယ်ဟုတ်တယ်ပရိညာတန်တဆိုတာတဲ့ကန်တဖက်ဘုရားရှင်နဲ့တာဝကတွင်နှိုင်းရှင်လိုက်မယ်ဆိုလို့ရှိရင်ဆံယအရိယမတရားဖြင့်ဆံယကိလေသာကိုပယ်တတ်တဲ့နေရာမှာထူးခြားချက်ဘာမှမရှိဘူးတဲ့ပရိညာနယ်မှာတော့ထူးခြားချက်ရှိတယ်ဆိုလိုတာကတော့တာဝကရရဲ့သတ္တပတ္တိမညာဟာလဲတက္ကရာဒိဋ္ဌိနဲ့ဝိသိကိစ္စကိုပဲပယ်တယ်ဘုရားရှင်ရဲ့သတ္တပတ္တိမညာဟာလဲတက္ကရာဒိဋ္ဌိနဲ့ဝိသိကိစ္စကိုပဲပယ်တယ်ဉာဏ်နဲ့မဲ့နဲ့ဉာဏ်နဲ့
ကိလေသာပယ်ဖို့မှလည်းထိုနည်း၎င်းပဲမှတ်ပါနော်။ဆံယမတရားကဆံယကိလေသာကိုပယ်တတ်တဲ့နေရာမှာအရင်အတွက်ချင်းဘာမှထူးခြားချက်မရှိဘူး။ဘာထူးလဲနည်းနည်းလေးတော့ထူးတယ်။ဘုရားရှင်ကဝါဒနာတန်ခွင့်နေတဲ့ကွာအကုန်ပယ်တယ်။တာဝကတွေကတော့ဝါဒနာတန်ခွင့်မပယ်နိုင်ဘူးဒီလောက်လေးပဲထူးတယ်။ကိလေသာအရင်အတွက်ကတော့ပယ်လိုက်တဲ့ကိလေသာအရင်အတွက်ကတော့ဘာမှမထူးဘူး။နော်ဘာထူးလဲ။ပရိညာယပဏအတ္တိပရိညာနေမှာတော့သိပုံပရိညာနေမှာတော့ထူးခြားချက်ရှိတယ်။ဘယ်လိုထူးခြားတယ်လဲ။အဲ့ဒါကိုခဏကဆက်ပြီးအထက်ကရာကရှင်းတယ်။သာဝကဟိစတုဏ္ဏဓာတုဏ္ဏဧကရိသမေဝသမ္မတိတဝနိဗ္ဗာဏဘဂုဏ္ဏတိဘုဒ္ဓနာပဏအနုပမနာပိသင်္ခါရခတံညာနေနာအတ္တိဓမ္မတုလိဓမ္မတိရိဓမ္မတိသိကတနာမနတ္တိ။သိထိုစကားမှန်လာပြီ။သာဝကသာဝကတို့ဤသည်စတုဏ္ဏဓာတုဏ္ဏဓာကြီး၄ပါးတို့ဤသူတို့ကတွင်လို့ဘာသာပြန်တယ်နော်အမှန်အတိုင်းပြန်ရမှာကဤလို့ဘာသာပြန်ရနော်စတုဏ္ဏဓာတုဏ္ဏဓာကြီး၄ပါးတို့ဤဤကိရိတမေဝတသိကိရိတကိုသာလျှင်နမတိတဝအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတန်တင်ရှုပွားသုံးသပ်၍နိဗ္ဗာန်နိဗ္ဗာန်တို့ဘာဗုဏ္ဏတိရောက်ရှိကြကုန်ဤဘုဒ္ဓနာပဏဗျာရှင်တို့အဖို့မူကားဉာဏ်နိနာဉာဏ်တော်မြတ်ဖြင့်အနုပမနာပိသင်္ခါရကတံဉာဏိနာဉာဏောညဖြင့်အတိထံမမြင်တွေ့လိုက်သောအတုရိတံမချိန်ထိုးလိုက်မိသောအတိရိတံအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးနံဖြင့်မစူးစမ်းမဆင်းရင်လိုက်မိသောအတိစီကတံဉာဏောဖြင့်မျက်မှောက်မပြုတ်လိုက်မိသောအနုပမနာပိသင်္ခါရကတံအနုညုညပမာဏလောက်ရှိသောသင်္ခါရတရားအပေါင်းဒီလည်းနတ်တိမရှိပေပရိညာနဲ့ကွာချပုံနိုင်ရှင်ပြီးခေါ်ပြတဲ့စကားနော်သာဝကတွေကဓာကြီးလေးပါတို့ဤတစိတ်တေသလောက်ကိုသာအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တဲ့ရှုပါသုံးသပြီးတော့နိဗ္ဗာန်ရောက်ချီသွားကြတယ်ဘုရားရှင်တို့ကတော့အနုမြုပမာဏလောက်ရှိတဲ့တရားအစုအပုံလေးကိုတော့လည်းဉာဏ်တော်မြတ်ဖြင့်မမြင်လိုက်ဘူးဆိုတာမရှိဘူးမချိန်ထိုးလိုက်မိတယ်ဆိုတာလည်းမရှိဘူးအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးမစူးစမ်းမိမစင်ញင်မိလေဆိုတာလည်းမရှိဘူးဉာဏ်တော်ဖြင့်မျက်မှောက်မပြုတ်လိုက်မိလေဆိုတာလည်းမရှိပါဘူးဒါဖြင့်အဲ့ဒီမြတ်စွာဘုရားရဲ့ဝိပဿနာအရှုခံအာယုံကိုဘယ်လောက်ဖြစ်သတ်မှတ်တယ်လို့မေးရင်တော့စัจ java လာတိုက်တောင်းသုံးဖို့စัจ java လာခရေတသိဆိုပြီးဒီလိုသတ်မှတ်ပါနော်ပြီးတော့စัจ java လာခရေတသိအတွင်မှာရှိနေတဲ့သက်ရှိတတ်မဲ့သင်္ခါရတရားဝတ္ထုမှန်ခဲ့လို့ရှိရင်အနုမြူပမာဏလောက်ရှိတဲ့အမှုန်လေးတော်မချမ်းဘူးအကျဉ်းအကျံမရှိဘုရားရှင်အကုန်လုံးဉာဏ်တော်ဖြင့်ချိန်ထိုးပြီးသိတော်မူတယ်မြင်တော်မူတယ်အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးစူးစမ်းဆင်ခြင်ဆုံးဖြတ်တော်မူတယ်ရှုတော်မူတယ်လို့ဒီလိုဆိုလိုပါတယ်ဆိုလိုတော့ဒီနေရာမှာဓာကြီးလေးပါတို့ဤတာဝကနယ်အတွက်ဓာကြီးလေးပါတို့ဤဒဇိတ်ဒိဋ္ဌာဆိုတာနဲ့ပတ်တယ်လို့ဘလောက်ဒဇိတ်ဒိဋ္ဌာလဲဆိုတာသိဖို့လိုလားတယ်နော်အဲ့ဒီဥစ္စာကိုဦးဇင်းတို့ဒီကားဆရာတော်ကဖွင့်ထားတယ်ဧကရိတမေဝတိအတ္တနောတန္တာနာကတမေဝဧကရိတဒဇိတ်တေတဒဇိတ်တေတဆိုတာမိမိတန္တာ၌တည်ရှိနေတဲ့တရားကိုပြောတယ်မိမိတန္တာမှာတည်ရှိနေတဲ့တရားလို့ပြောလိုက်လို့ရှင်မိမိတန္တာမှာခုလက်ရှိရှိနေတာကဒီကကြီးတွေဓာကြီးလေးပါတယ်ကလားမကပါဘူးနော်ခန္ဓာ၅ပါးလုံးမရှိဘူးလားရှိနေပါတယ်နော်ခန္ဓာ၅ပါးလုံးကိုပဲပြောလို့တယ်လို့ဆိုလိုပါတယ်နော်ဒါပဲနဲ့နည်းနည်းဆက်ပြီးတော့အထက်ကရာကရှင်းထားတယ်။ဒီကဆရာတော်ကရှင်းထားတယ်။သတန်တတိပရိယဘာနာဓမ္မပရိညာမတေနာပိဟိသုရတေသာကမ္မထာနာဘာဝနာတမိစ္ဆတိ။မိမိတဏ္ဍာမှာအကျိုးဝင်နေတဲ့တရားဓမ္မတွေကိုကမ္မထာဘာဝနာနှလုံးသွင်းပြီးပရိညာသုံးချက်ပိုင်အောင်ရှုနိုင်ခဲ့ရင်လေသုရတေသာကမ္မထာနာဘာဝနာလုံငန်းရပြည့်စုံနိုင်ပါတယ်။ဘာဖြစ်လို့လဲ။ဣမဓမေယဝဗျာမမတိကလေဝရေသတ္တိဉ္ဇိဟိသမနကေလောကိသပညာပေမိလောကသမုဒိဉ္ဇာတိအာရိရောဟိတတသုတ်တံကိုကိုထားနော်အမှန်ဒီတလံမြောက်လောက်သောခန္ဓာကိုယ်ထဲမှာပဲဒုက္ခသစ္စာသမုဒိယသစ္စာဏိရောဓသစ္စာမေက္ခသစ္စာဆိုတဲ့သစ္စာလေးပါးကိုငါဖျားပြည့်ညတ်တယ်လို့ရောဟိတတနာသားကိုဖျားဟောထားခြင်းရှိတယ်ဒီလိုသူကအကြောင်းပြဒီအကြောင်းပြချက်ကိုကြည့်ပြီးတော့ဣဇ္ဇတတရားတက်တဲ့ရှိုံနဲ့မညံဖုံညာဆိုင်ပါတယ်လို့ဒီလိုတော့သူကမယူနဲ့နော်ဒီဣဂရေတနဲ့ပတ်သက်လို့ဒီတဲ့စုံစုံလင်းလင်းရှင်းရှင်းလင်းလင်းလေးခုဒီမူလပဏ္ဏတတိကာကလည်းအာစရိယဓမ္မပါဠိခေါ်တဲ့ဆရာတော်အရှင်ဓမ္မပါဠိရေးတဲ့ကျမ်းဖြစ်ပါတယ်နောက်ထပ်ဥပရိပါဏတတိကာကလည်းအာစရိယဓမ္မပါဠိလို့ခေါ်တဲ့ဆရာတော်အရှင်ဓမ္မပါဠိပင်ရေးသားထားတဲ့ကျမ်းဖြစ်တယ်ဥပရိပါဏတတိကာအနုဗရသုတ်တံမှာဣဂရေတအကြောင်းကိုဒီတဲ့စုံစုံလင်းလင်းထပ်ပြီးဖွင့်ထားတယ်ဘယ်လိုဖွင့်ထားလဲဣဂရေတမေဝတိအတ္တ